မင်္ဂလာပါတချို့တည်းပြည်သက်အားလုံးမင်္ဂလာပါတို့နှုတ်ခွဆက်တာပါမဆေဘအမြဲတမ်းဟိုအားပေးနေစေပေါ့နော်ဒီနေ့ဒီပြည်သက်အားလို့လည်းကျေးဇူးတင်ပါတယ်။တကြံရောက်တိုင်းတကြံမို့အမြဲတမ်းလမ်းလွမ်းဆော့ပြီးတော့အဲ့ဒီနှစ်လိုတတိယနေတဲ့အတွင်လည်းခုချေတီပေါ့နော်တကြံမို့ကမဆေရဲ့ကောင်းကျိုးတွေအကုန်လုံးကိုခံစားစီတဲ့တကြံမို့လည်းသူရဲ့ကျေးဇူးတင်ပါတယ်။တကြံမို့ရုပ်ရှင်ကိုရက်ကူးတဲ့မန္တလေးကြီးမြေရုပ်ရှင်ဆက်ကပိုင်ရှင်ကိုစောမြို့လူမိသားစုအားလုံးလည်းခုချေတီကျေးဇူးအထူးပဲတင်ပါတယ်လို့ဒီကဘောနော်မဆက်နှစ်မြေတောင်84တုတ်ဆောင်တင်လန်းဆရာလေးအရင်ကျေးဇူးတင်ရမှာဘောနော်သူတို့တင်လန်းခေါ်လို့မဆက်တော့တင်လန်းတက်ဖြစ်တယ်အဲ့တင်လန်းမှာပဲအဲဂျမ်မိုးရုပ်ရှင်ဇာတ်ကားတွေ့တုတ်ဆောင်အစ်စ်ရွေးရခါကြအဲ့မှာပဲလာရွေးရခါကြတော့တင်လန်းကိုလည်းကျေးဇူးမေးလို့မရဘူးဘောနော်တင်လန်းအစားတွေကပြီးတော့မန်နေဂျီမေရုပ်ရှင်ကမဆက်တော့ရွေးချယ်ပေးတဲ့အတွက်လည်းကျေးဇူးခုချေတီကျေးဇူးအထူးပဲတင်ပါတယ်အတိတ်ကအခက်ခဲကမဆက်ကဘေးသူဆိုတဲ့စကားလည်းမပြီးဘူးမပြီးရခါကျတော့ဒန်တို့တွေဟိုအထက်ထက်ကျရတာပေါ့နော်မဆက်အခက်ခဲကအဲ့ဒါပါပဲကြကြမိုးစကားရဲတဲ့အချိန်မှာမဆက်တို့မန္တလေးမှာတလပေါ့နော်ကြိုတင်ပြီးတော့အကတွေတက်ရတယ်အဲ့ဒါလည်းခုချိန်ထိဒီစကားရိုက်တင်တဲ့အမြင်နဲ့ပြန်ပြီးတတိယနေစေပေါ့နော်မဆက်ဟိုအဲ့ဒါကြကြမိုးစကားတွေအကူအညီပေးတဲ့ဒီအမှုပညာအတန်းဝိုင်ပေါ့နော်အားလေကျေးဇူးတင်ပါတယ်ဆိုအဖက်ဖက်ကပေါ့နော်မဆက်လို့အသက်တရားကိုကိုကြီးစောက်ရှောက်ထောက်ပတ်ပေးတဲ့တဖွဲ့လို့လည်းကျေးဇူးအထူးပဲတင်ပါတယ်တို့ဒီနေ့ဒီဖက်တတ်လာတဲ့အတွက်မဆက်လို့ရုပ်ရှင်ဆိုတာကကိုတယောက်တည်းတော်တော်လေးမရဘူးပေါ့နော်မိသားစုလိုက်ဒီဂရုလိုက်ပေါ့နော်သွားရဟာကြတော့အားလုံးရဲ့ကိုကြီးဖေးမှစောက်ရှောက်မှုတွေလည်းပါတာပေါ့ကိုရဲ့ကြိုးစားအားထုတ်မှုလည်းပါတာပေါ့နော်အဓိကပေါ့နော်အကြံမိုးရုပ်ရှင်ကတဲ့ကျန်တဲ့ပတ်သက်တဲ့အကလေးလေးပါတာပေါ့နော်အဲမဆင်းတဲ့တခုဟိုဘယ်လိုပဲစိုက်ဖြစ်သွားတာကမဆင်းရတဲ့အခြေခံအားဖြင့်နည်းနည်းပါးပါးကတ်တတ်တယ်လေအဲတကြံဒိုးတော့ဆိုတော့နည်းနည်းပါးပါးကတ်တတ်ဟာကြတော့မဆင်းတဲ့နည်းအံဝင်သွားတာပေါ့နော်အကလည်းမဆင်းတဲ့မစိမ့်ဘူးပေါ့အဲ့တော့ဟိုဇန်လန်းတဲ့မဆင်းတဲ့ကဟိုရင်းနေတူဖြစ်သွားတယ်အဲတကြံအကလေးတွေဟိုမှာကြိုတက်တော့အကုန်လုံးကမန္တလေးမှာမန္တလေးဂရုဆိုအများကြီးပဲလေလူအယောက်50တောင်ရှိတာဒီမှာတစ်ဖွဲ့လုံးကလည်းကရတာတိုက်ရတာအဆင်ပြေတယ်။ဘာလို့လဲဆိုတော့မန္တလေးကအခြေခံအဖြစ်အနုပညာအခြေခံရှိတယ်လေ။အားလုံးကလည်းတကြံဆိုတော့ကနေကြလူတွေဆိုတော့မန္တလေးကတော်တော်များများကတ်တက်တယ်ကိုထထောင်းကတ်တက်သေးတယ်။အဲ့တော့ဟိုရိတ်တက်ရတာလည်းအရင်အဆင်ပြေတာပေါ့နော်။ပြီးတော့ဟိုမစင်းတဲ့လိုက်ဖိတ်တာခုနောက်လို့အကလေးလေးပါခါကြတော့ကိုနဲ့လည်းမစိမ့်ဘူးဖြစ်တဲ့ခါကြတော့အလွယ်တကူပဲမစဲအဲ့ဒီဇက်ကမှာဟိုအကလေးလေးပါဟိုကအဆင်ပြေသွားတာပေါ့နော်ပြီးတော့ဦးတင်ဦးကလည်းအဓိကဒရိုက်တာရဲ့အသင်ပြမှုပေါ့နော်ပပကြီးရဲ့အမှုပညာအရေးချင်းကလည်းဒါမဆလို့အသက်တရကိုဟာလာရှင်းရှင်းပြောရင်တိတ်တော့မဆလို့ idea လိတ်လုံးစားမလို့စကားရဲ့ယတကိုအရန်ကောင်းနေတာဇက်အရဲ့အရန်ကောင်းတာဒါမဆလို့အဲ့ထဲမှာဇက်အဲ့ထဲမှာအလိုလိုပါသွားတာပေါ့နော်အဓိကကလောက်ရတာကဟိုဒေါခင်သန်းနူးနဲ့ဦးနေအောင်ပါဦးညာလိုဘက်ကဆိုင်ကြကြတော့တကယ်အမှုပညာရတာတွေရှိရဲ့မဆလို့ဒီအငယ်တွေကြတော့ဒီအကအလာလေးနဲ့ဇက်အိမ်တွေဖွဲ့ထားတာကြတော့မဆလို့ကတော့ဒီကမှတိတ်ပြီးတော့တေးတော့မဆောင်လိုက်ရပါဘူးဟိုဇက်အိမ်ကြောင့်မဆလို့ကဟိုပါပေါ့အလိုလိုအောင်မြင်ပြီးသားဖြစ်သွားပါတော့ဒါလည်းဒရိုက်တာရဲ့အဲဟိုပါပေါ့ဟိုမှာကရက်ွက်အလိုက်ကိုသူတို့အသင်းတွေအသင်းတွေနဲ့ပြိုင်ကြရတယ်ရှိတယ်။မဆိုးတော့သွားကြည့်ရခါကျတော့တတော်ကတက်တယ်။ပ
ပြအဆိုင်ပဲကလာတော့လှလာရောဝတ်စားစီမှုတကယ်မြမရွာရင်ကြီးမှုတကယ်ကိုက်နေတာအခုတကယ်ကိုဘာမှမရှိတော့ဘူးเนาะအဲ့ဒါတကြံမှုစကားထမလာမှာအဲ့ဒါသိမရှိဘူးဆိုတော့ရက်ကွေးတွေမှာလိုက်ကြည့်ဖိတ်တာဗောနောဖိတ်တာဟာဗာဆိုတော့အသက်ဗောမင်းမိသက်ဆိုတာဖိတ်တယ်ဖိတ်တယ်ဆိုတာမဆရာသွားကပ်ပေးတယ်ဒါပေမဲ့ကိုမကားခဲ့သူတို့ကလာနေအရင်ကြည့်တာဗောနောကြည့်ဟာကြတော်တော်ကိုဟိုကြည့်ရတာအ
သွားပြည့်တယ်ရေးပြတော့အဲ့ဒါအဲ့ဒါမစတဲ့ဟိုတူတူတွဲဖက်တူဆောင်တယ်မေရွက်ပါပေါ့နော်မေရွက်ပါအဲ့ချိန်မှာနာမည်ကြီးနေတဲ့အချိန်အကူကသူ့နဲ့သူလိုက်သွားအဲ့မှာကောင်းလိုက်ရွှေဆိုင်နေမန္တလေးကကောင်းလိုက်ရွှေဆိုင်မှာမစိုးနေကြရေးသွားပြပါလဲအဲ့တော့ခုချိန်ထိမမေ့ဘူးပေါ့နော်အဲ့ဒါလေးတဲ့ဒီပြမစရဟိုကိုပါတဲ့အခန်းလေးသိမ့်ချက်အဒီနုအခန်းလေးအရန်ကြိုက်တယ်အဟိုသူတို့တွေကအိဆိုင်အသားလေးပေါ့နော်ဟုတ်ကဲ့သနုအခန်းလေးကြည့်ရတာအရန်ကိုဘယ်လိုခေါ်မလဲပညာသားလည်းပါတယ်ကြည့်ရတာလည်းကောင်းတယ်မစရကိုကိုကြည့်ရအဲ့ဒါပထမဆုံးကိုရုပ်ကိုပြန်မြဲချိန်မှာအားမရဘူးပေါ့နော်အသေးတယောက်အနေနဲ့ဟိုကြည့်ရတာတမျိုးဖြစ်နေတာလေကိုကကိုအားမရဘူးဒါပေမဲ့စမ်းနေတဲ့အကုန်လုံးမှာတော့အဝင်ကြွကြဖြစ်သွားပါ開てたပြောင်းသွားမျိုးမလာအပြောင်းလည်းမရှိဘူးပေါ့နော်အဲမဆက်အဲ့ဒီမှာပထမဦးဆုံးတွေ့ရတဲ့မျိုးမတိဂီတရဲ့ရှိုက်တဲ့စီးဒီဟာကြတော့မဆက်တော့ကြုံဘူးလေဩမန်ဒေးတကြံကမန်ဒေးရဲ့ရည်ကြီးမှုကမျိုးမနဲ့ပဲအမြဲတွဲဖြစ်နေတာလားအဲပြီးတော့ဟိုအနေထားစက်တဲ့အနေထားကလည်းအဲဘယ်လိုခေါ်မလဲကိုစစ်ကူးရင်ထားတဲ့ထင်မှတ်ထားတဲ့ဟာမျိုးမဟုတ်ဘူးလေသူဇောက်ဝခံနဲ့အံဝင်အောင်စစ်တင်တွေကလည်းသွားရခါကြတော့ဟိုမစတို့တဲ့ပညာတွေအများကြီးရတဲ့ဟိုလိမ့်လာစရာလည်းအများကြီးဖြစ်တာပေါ့နော်ကိုတင်ထားတဲ့ပုံစံမျိုးမဟုတ်ဘူးမန်လီပြီးတော့မစတို့အမတ်တရကဒုက္ခသန်းတို့မင်္ဂလာဆောင်မှာဖိတ်တဲ့ဟာလေမစတို့တိထားတာကအိုက်တာလေးခေါ်တာကြီးမှာအိုက်တာသူတို့ကမဟုတ်ဘူးမန္တလေးမြို့ရဲ့တကယ်လူတွေကိုပဲဖိတ်စာပေးပြီးခေါ်တာအဲ့ဒီလူတွေကလည်းရောက်လာကြတယ်နော်ရောက်လာလဲရိုးရိုးရောက်လာမဖိတ်စာမှာမဆက်ဖတ်ကြည့်တော့လေ1960ခုနှစ်အဝတ်စာဆိုတာဟဲ့ဖြစ်ပါမလားဗောနော်အဲမန်ဒေးမှာအကုန်ရှိရနော်မန်ဒေးရဲ့ရည်ကြီးမှုကလည်းတကယ်မြန်မာရိုးရာအဆက်ဆိုတာသိပြီးတော့ရှားစာမလို့ဗောနော်အဲ့ဒီအဝတ်စာလိုက်အကုန်လုံးတယောက်ချင်းပြကြတို့ခွန်သန်းတို့မင်္ဂလာဆောင်ကတကယ်ဟိုရှေ့ခေတ်ကပုံစံမျိုးဖြစ်နေရလေအဲ့ဒါမဆက်လို့ကြဟဲ့မန်ဒေးလူလည်းချက်ဖို့ကောင်းတဲ့အဲ့ဒီဟာတခုဗောနော်ကူညီတာဗောဝါသနာလည်းပါတယ်စေတနာလည်းပါတယ်ကုလည်းကုညီတယ်ပြတခြားမြို့ပါဆိုဘယ်ရမလဲဟိုရုပ်ရှင်ရဲ့ရှစ်တာလို့ဟိုမလုတ်ရဲတာလို့ပြအဝတ်စားဆိုတဲ့အစင်းသက်ရှိမှာမဟုတ်ဘူးလေအမန်တဲ့အဲ့လာကျတော့မဆက်အော်ဟဲ့လာတယ်နော်လို့မဆက်မလာဘူးထင်နေတာလေဒီလူလေးလာလဲကုညီတယ်သူတို့ကိုယ်တိုင်လည်းဝါသနာပါတယ်အဲ့ဒီတစ်ခုကတော့မဆက်အခုချိန်ထိဘုရခောမန်အော်တဲ့ထဲမှာပါတာပေါ့နော်မန်နေရဲ့ကူညီတဲ့ဝါသနာပါတဲ့စိတ်လေးတွေကိုချီးကျူးပါတယ်
အမြင်ကတော့အခုချိန်ဒီမဆက်တော့ဒီမြို့မနဲ့အခုတကြံဆိုတဲ့မြို့မနဲ့ပဲသွားနေဟာကြတော့လေမန္တလေးနဲ့မြို့မနဲ့ကဘလို့မှခွဲလို့မရဘူးဆိုတော့ဂီတလည်းခုချိန်ဒီဟိုဘလို့ခေါ်မယ်အမတ်တရားရှိနေစေပေါ့ကျမ်းမို့ရွှေဇက်ကတည်းကဇက်ဝတ်တီးတဖုံဖုံတဖုံလောရှိကိုရှိနေတာကြားကိုကြားနေတာဆိုးကိုဆိုးနေကြတာမစစ်လဲဒီတိုင်းပဲအဲ့ဒီဇက်ဝတ်ထဲကတခြင်းဟုဆိုတယ်ပဲကိုယ်လည်းအမြဲအမတ်တရအလွယ်တကူကိုယ်နဲ့လည်းဟိုဟိုဖစ်ဆိုင်ဖြစ်နေတာလေမစစ်တဲ့ခုချိန်ဒီအဲ့ဒီထဲကနေဦးကပြဆိုတယ်ပြန်တကူတူချစ်သမျှဆိုတယ်အဲ့လိုမျိုးဟိုတခြားလူတွေအဲ့လိုပဲကျမ်းမို့ရွှေဇက်ကတည်းကအဲ့တခြင်းဟာလူတိုင်းလိုလိုဆိုးနေကြတာဒါလည်းအောင်မြင်မှုကခုချိန်တိပေါ့နော်မစစ်စင်းစားလေဟိုတချင်းတဘုတ်ကနေ့တွေကြာသွားရေရိုးသွားရှိတယ်လေဟိုခက်မမီတော့တာပေါ့နော်အခုကခက်ကမီနေလို့ပြောရမှာလားတချံဒိုးကြောက်လို့ပြောရမှာလားအကုန်လုံးကဟိုဘုရားခေါ်မဲ့အမှုပညာရတာမြောက်နေတာပေါ့ခက်လည်းမီတယ်နောက်လည်းမကြောက်ဘူးအဲ့လိုဖြစ်နေတာဘာဖြစ်လို့ခုချိန်တိလက်ခံဆိုကြတဲ့အဲတချံကြောက်လည်းဖြစ်နေတာပေါ့နော်တချမ်းတချင်းတချမ်းတို့ကဘယ်ခုနှစ်သာပြောင်းတာပြောင်းသွားတယ်ဘယ်တော့မှယူမသွားတဲ့ဒိုးပေါ့နော်တချမ်းကတော့ပြီးတော့အဲဒီတေးပုံမှန်လဲချီကျူးပါတယ်ဒီနေ့ဒီစာသားလေးတွေကခင့်မိနေသေးတဲ့အတွက်ရတဲ့အရန်လူတယောက်ရဲ့အစိတ်ကိုထက်အရန်ထက်တတ်တယ်သင်တတ်တယ်ရိုက်တတ်တာပေါ့အဲ့မူးမရမချင်းသူမရိုက်ဘူးအဲ့မူးရအောင်သူခေါ်ဆွဲခေါ်တယ်အဲမစလို့တော့ဘေးကဟိုပညာလည်းအများကြီးရတာပေါ့နော်ပပကြီးသင်တာလို့ပပကြီးရိုက်တာလို့မစလို့လိုက်ကြည့်တာလို့ဟိုအဓိကဒိုက်တာပေါ်မှာအမှုတည်တယ်ထင်တာပဲမစလို့ခုဖြတ်တန်းလာတာဒိုက်တာလည်းအများကြီးဒိုက်တာခိုင်းတတ်ရခိုင်းတတ်တယ်လို့မစလို့လုပ်ရတာမခိုင်းတတ်ရလဲကိုတတ်တလောက်ပဲလုပ်တာပေါ့နော်ပပရဲ့အလိုမျိုးသူလိုတဲ့မှုကိုရအောင်ကြိုက်တယ်။မရမချင်းမဟုတ်သေးဘူး။အဲအလိုမျိုးပေါ့။အဓိကလည်းဒိုက်တာရဲ့ပညာပေါ်မှာလည်းမူတည်တယ်။ဒိုက်တာခိုင်းတတ်ဖို့လိုတာပေါ့။မဆိုလို့ဆိုခိုင်းတဲ့ဒိုက်တာကိုကြိုက်တယ်။တချို့ကတော့အားနာရင်မခိုင်းတာလည်းရှိတယ်လေ။မဆိုအမြဲတမ်းခိုင်းမြဲမြပူလောက်ရတာပေါ့နော်။အဲကိုကြီးမောင်လည်းအဲ့ဒီပဲပပကြီးရဲ့မှုကဦးနေအောင်အရင်မှုသွင်းတယ်။ဦးနေအောင်တော်တာလည်းပါလာပေါ့နော်။ဒီနေ့ဒီချိန်ဒီကြံမို့အပ်ပေးတဲ့ပြိသက်ပေါ့နော်အဓိကတကြံရောက်လိုက်တဲ့ကြမစို့အပ်ပေးနေတဲ့ပြိသက်ဟိုဒီနေ့ဒီချိန်ကျေးဇူးအထူးပဲတင်ပါတယ်လို့တကြံရောက်တိုင်းဒီဆက်ကားလေးကိုပြလိုက်တဲ့အတွက်မစို့လို့လည်းမေ့မသွားဘူးပေါ့နော်မစို့လို့လည်းဒီနေ့ဒီအလုံးလုံးနေရတာအေးတကြံမို့ရုပ်ရှင်ဆက်ကားရဲ့တစိတ်တပိုင်းအများကြီးပါတယ်ဘာတကြံရောက်တယ်မစက်အလုံးလုံးရတာလေဘာဖြစ်ဆိုတော့တကြံမို့နဲ့မစင်နဲ့ဆက်ဆက်နေရတာကြတော့မစို့လို့ရဲ့အဆိုးလို့အကလို့အလှလို့ကမစရာစင်ပေါ်မှာတကြံမိုးလို့ဖြစ်နေတာဟာကြတာမစလေဒီနေ့ထိဟိုအမှုပညာအလုံးလုံးရတာအခုတကြံဆိုရင်တကြံမိုးကြောင့်မစပို့အလုံးလုံးရတာပေါ့နော်အဲ့ဒါတကြံမိုးကမစတဲ့အများကြီးအထောက်အကူပြုတယ်အများကြီးကျေးဇူးရှိတယ်ပဲအားပေးတဲ့ပြည်သူတွေအထူးပဲကျေးဇူးတင်ပါတယ်ညခင်းနေတဲ့ကိုရောက်တော့မယ်နေတဲ့မှာချစ်တော်ပြည်သူအားလုံးစိတ်ချမ်းသာကိုကြမ်းပါပြီးတော့လူရင်းစန္ဒလေးပြုတ်ပါစေလို့မဆက်ဆုမွန်တော်တောင်းပါတယ်ရှင်